ညာနေလားအကောင်လေးတွေကောင်မလေးသတိထားအဲ့ဒီကတင်လေးတဲ့ဥစ္စာဘယ်လောက်ဖြစ်သွားလဲရှင်တို့ဒီမှာအပြင်ထောင်ကိုဖောက်ပြီးထွက်ပြေးတာအောင်တင်းတတိမဆိုးခုကြတော့မကောင်းတော့ဘောမှာကြီးလာလေတတိနဲလေးပဲငယ်မှာကိုတတိကောင်းတော့ကြီးလာရင်တတိမကောင်းတော့တဏ္ဍ16လဲနဲ့မိစ္ဆာကြီးလေးလုံးကြားထဲကနေထွက်ခဲ့တဲ့အောင်သိန်းတော်ပေါ်သေးသေးမထင်နဲ့ထွက်ပြေးခဲ့တာရောက်တယ်လွတ်တယ်ထားလိုက်တော့မပြောဘူးအဲ့ဒီထောင်ကပြည်လိုက်တဲ့ခါကျဘယ်ရောက်သွားလဲဆိုတော့ရေတန်းချောင်းရောက်သွားတယ်အဲ့တော့ရေတန်းချောင်းကအစိုးရသိမ်းထားတာအဲ့ဒီရေတန်းချောင်းတော့ကအဲ့ဒီကအမေရိကန်ဘောင်းကြီးစစ်ဘောင်းကြီးကြီးဝယ်လိုက်တယ်အဲ့ဒီစစ်ပောင်းကြီးက10လောက်ပဲပေးရတယ်အဲ့တော့17ကျပ်လောက်10လောက်ပဲပေးရညာဘက်ကပေါင်မှာအိတ်ကြီးတုံးဘယ်ဘက်ကအိတ်ကလေးတိတ်ပေါင်မှာပေါင်မှာနောက်ကအိတ်ပြီးတော့ဘေးအိတ်အိတ်ကြီးအများကြီးပဲစစ်တပ်ကိုညာဘက်ကအိတ်ကတော်တော်ကြီးတော့ညာဘက်ပေါင်မှာပေါင်မှာကအိတ်ကကြီးတော့ဝိထုစာအုပ်ထည့်လို့ရတယ်အဲ့ဒီမှာမိုက်ကယ်ဝက်စ်ရဲ့ dictionary ထည့်ထားတယ်အောင်သိအဲ့ဒီနည်းနဲ့လုပ်ခဲ့တာနောက်ဆုံးပိတ်ကြတော့ဆယ်ရက်အောင်နဲ့တခါပဲဖြစ်အောင်အလေရမ်းမြတ်ဆရာဖြစ်တယ်ဝီဝီကောလိတက်တယ်ကြားတော့မယ်တော့သူကြားပြန်တယ်အဲ့ဒီနေ့ second year ရောက်တဲ့ခါကျတော့မစ္စချန်ဆန်ဆိုတာတိဥမာကြီးဟောင်ကောင်ပေါ့ဒါမှအမေရိကန်မှာဖွေးရတယ်မိမကြီးဘမလိုတလုံးမမတောင်းတရုတ်မကြီးအင်္ဂလိပ်စာဌာနကတနေ့မှရောက်တဲ့ခါကျ second test ကြည့်ပြီးတဲ့ပြီးမှ answer paper တွေပဲသူစစ်ပြီးရောမမ161ပေါ့ဆိုရခဲ့ present mam နော်ပြောရှိပါတယ်ပေါ့ the best answer you make ဟာအကောင်ဆုံးပဲအတန်းနဲ့ချိန်မလားတက်တူမှအဲ့ဒါမျိုးဟာသိရှိခဲ့တယ်ဒါမင်းတို့သိဖို့နောက်ကြတော့debate in english ho english lo zagi lu ba lu de kha ma nga best speaker ya ga de naw me thon ne tin ga de akaw ai yin ga ha pyo lai au me nen nen ti khan no jwa de tobo myu ma tin ma ne no ai u aung dan ga bo yu aung san lo lou jan kha do twa de so mmat mi la pyo ga de no အဲ့မှာရန်ကုန်ပါသွားသေးတာပါသွားသေးတဲ့ခါကျဥအောင်တန်းရဲ့မိန်းမဒေါခင်နုလေငါမမနုလို့ခေါ်လို့ရှိတယ်အဲ့ဒီသူတို့ရဲ့ညီမအငယ်ဆုံးကြောက်စီတယ်တတ်တင်နဲ့ကိုတော့သေးသွားရှာပါဘူးငါမလှလို့ခေါ်တယ်သူ့တငယ်ကြီးယောက်ကမခင်လှတယ် तू ကဘီးဒီ तू ကအဲစီဘိုင်ကိုဆေးတက်မယ်အဲ့တော့စနေနေ့ကြလို့ရှိရင်တွားပြီးတော့ငါခေါ်ရတယ်ခေါ်ရစားဒရိုင်ဘာရှိပါလေကိုစိန်ဖေးတဲ့သူနဲ့ပါသူကဒရိုင်ဘာကားနဲ့ရနေဒါမှမဟုတ်ကအဲ့မှတော့ပါလာတဲ့ဆောင်အဲ့အခဏမှဘလို့ဒီလာခေါ်ပြောကားရောက်နေပြီလို့ပြောပြပါစနေနေ့လားတနေ့နေ့နေ့တနေ့လို့ပြောရပါရနေအဲ့မှစားတော့ပြီးညနေရက်မှပြန်ပို့ရတာဒါသူတို့အဲ့တော့အဲ့တော့လည်းကျောင်းသားကျောင်းသားနေတယ်ကွာဒါတော့မများအောင်အဲ့ဒီမှနေတော့အဲ့မမလှဆိုရေနောက်တစ်ခါမခင်လှဆိုသူမကင်လာလို့လည်းမလာပဲငါခေါ်တယ်။သူကဘီရီကသူတငယ်ချင်းမို့လို့တော့ခေါ်တာ။အဲ့ဘီရီသွားခေါ်တော့ဘီရီမှရှိတဲ့ TTC ခေါ်တာပေါ့ကွာ။အဲ့အခန်းကဥပ္ပကြီးကပကြီးဥပ္ပကြီးကတိတ်ကောင်းတယ်အဲ့ခန်းကြီးသူ့ကိုဆွဲထားတာ။ငါအဲ့ဒါပကြီးဝါဒနာပိုင်ဘူးလေဝါဒနာကိုကြိုက်လဲကြိုက်တယ်။အဲ့မှကြည်နေတော့။တမီးပြောအောင်မနော်။ပါလာလေ။အဲ့ကန်းလေ။ကျောင်းသူတွေနဲ့ကျောင်းသူတွေလာတွေ့ကြ။ဟုတ်ပဲကျောင်းသားလေးတွေလာတွေ့ရသူတို့စကားပြောရပြီးကြတချို့လည်းနှစ်ယောက်တော့သူတို့သူပြောတယောက်သူလည်းနှစ်ယောက်တည်းသူတို့သူတို့ပြောပေါ့တခြားလေးပဲအင်းရဘက်ကိုအတွဲဖြစ်နေချင်းအင်းရဘက်ထုတ်တော့ပေါ့အဲ့လိုဖြစ်နေတော့လာလာပြီးတွေ့တဲ့အချိန်တည်းမှာမပြောရမှာပေါ့ကြည့်ရတော့အကုန်လုံးဆယ်တန်းအောင်မိသားကြီးပဲတက္ကသိုလ်ကျောင်းသားတွေလေဟာငါဒီနေရာကိုဘယ်တော့မှမရောက်နိုင်တော့ပါလား
tumiye ma mye yi wela tiki pyo la phya su ba di ai de phit khe lo pi lo nga hlet ai di lo aung tin nao ja lo ai de ko ma sia pyan phit lo ma wisa gung lu ne pyo chin na ga min be do ma pyon le de ko ma shoe wa ne တခုတည်းရှိရမင်းဘဝဆိုတာအချိန်တည်းဖွဲ့စည်းထားတယ်မင်းဘဝကိုတံမိုးလို့ရှိရင်အချိန်ကိုတံမိုးတာပါတာပဲမင်းအချိန်ကိုတံမိုးမထားလို့ရှိရင်ဘဝတွေလကားဘဝစေတနာကြီးတော့ခွဲတော့မှာဟမ်စစ်နည်းနည်းပြောမလားရလားဟုတ်ရပါတယ်စို့အောင်တော့ကြာကြာတော့မဟုတ်မိမတရားလို့ခုံကြီးကတရားမချနိုင်မချနိုင်ရင်ခလေးရင်နဲ့ရေခွေနဲ့အိတ်နဲ့ခလေးကိုစိတ်ဆွဲအဲဆိုတော့တေချင်းစိုးတိတ်မြစ်ဖေကဂရတိတရားမချသေးဘူးအဲပေါ့ပြောတော့မလုံးနဲ့အဲ့တော့ဒီလိုကနိုင်ငံကြီးလောက်ကတယ်မှာတော့ကျင်လဲခဲ့တယ်။ကားခဲ့တယ်ပေါ့ငယ်ပေါ့ကွာ။အဲ့မှာကျင်လဲခဲ့တဲ့ခါကျတော့ကာမတ်စ်ရဲ့သင်တန်းနေလီလီနီဇင်ကာမတ်စ်ဟလာဆိုရှယ်လစ်ဇင်ကွန်မြူနီဇင်ဒါရီသင်တန်းနေရလေတက်ခဲ့ရသေးတယ်ကွာ။အဲ့ဒီသင်တန်းနေမှာရှိတဲ့အထက်ထဲမှာမင်းတို့အကောင်တွေမှတ်ထားငါပြောမှာကုရတိတချို့ hari ငါမယုံပါဘူးကုမလက်ခံဒါမှတချို့ hari တိတ်ကြိုက်တယ်ကုရတိအဲ့ဒါပါလဲဆိုတဘာဝအပေါင်းလုတ်အားညီမြရင်တံဖို့ရအင်္ဂလိပ်ဆိုတော့ nature plus labor power is equal value equation ကိန်းနားလေးသမီးရတဘာဝအပေါင်းလုတ်အားညီမြရင်တံဖို့ပြန်ပြောတာတဘာဝအပေါင်းလူကညီမြချင်းတံမိုးတယ်မင်းသဘာဝဟာဥမာကိုမြေကြီးအောင်မှာမင်းဒီညာကြီးအောင်မှာရင်နာမရှိဘူးထင်တာလေရှိရင်ရှိနိုင်တယ်ကျောက်တော်ဗရပြားမရှိဘူးပြောနိုင်လားရှိနိုင်တယ်ဒါမှသူ့ဘာကြီးရှိနေဗာတံမိုးရှိတော့အဲ့ဒီရင်နာအဲ့ကျောက်တော်မင်းဖော်ထုတ်လိုက်လို့ရှိရင်တံမိုးရှိလာတယ်ဘာပေါက်ထားလဲလူကပေါက်တယ်အခုမင်းခလုံးကကြီးမိုးရတယ်ကြီးရတယ်ဒါမှအဲ့ဒီကြီးတံမိုးမရှိဘူးလားရှိတယ်ဒါမှအဲ့ဒီကြီးပြင်းထန်လို့ရမလားတယောက်ကခန္ဓာပြီးခွတ်တက်ထလာလို့ရှိရင်သူကတံမိုးတက်ဘာလို့လောကဝင်သွားလဲဟုတ်ဘူးလားအဲ့တော့အခုငါစကားပြောနေဘာနဲ့ပြောနေလေနဲ့ပြောနေတာမင်းလေပိုက်ဆံပေးရလားအလကားရနေတာပဲဒါမဲ့ခုပြောတဲ့ခါကျထွက်လာလေးပါရတယ်ဥမာဟိုကမှရှင်ရှိတယ်ဟိုဘက်လေခွက်ထဲမှာရှင်နေရှိတယ်အဲ့ဒီမဲ့ရှင်နေကယူရသားပဲအဲ့ရှင်ကမင်းဒီတိုင်းထားရင်ဒီတိုင်းပေါ့ဘာမှတံမိုးမရှိဘူးမင်းလောက်စားလုံးလိုက်ရင်ဘာဖြစ်အောင်တရားဟိုပင်300လောက်ဖြစ်ဖြစ်ပဲလောက်စားလုံးတရားဟိုလေဟုတ်လားအဲ့တော့သူကပြောတယ်စာဘဘောကအပေါင်းလုတ်အားညီမရင်တက်ပေါ့လေအလကားရတယ်ခုငါအသက်ရှူနေမင်းတို့အသက်ရှူနေပိုက်ဆံပေးရတာဒါမှအလကားရတယ်ဆိုတော့မင်းဆိုင်ကယ်ကိုသွားလေထွေးလို့ဝါရှော့သွားပြီးတော့ခင်ဗျားကသူ့ပေးစမ်းမလို့ခင်ဗျားအလကားလေပဲအလကားရတယ်ဆိုပါးရိုက်ဆုံးပါဟုတ်ဘူးလားပါပေါင်းတာဒါကြောင့်မို့လို့တဲ့ဒါထောင်သဘာဝအပေါင်းလုတ်အားညီပြန်ရစ်တယ်မို့တဲ့အဲ့ဒီမှာသဘာဝသည်အလကားရတယ်ဒါကြောင့်တဘာဝဖြုတ်ချလိုက်လို့ရှိရင်လှုပ်အားညီပြချင်းတံမိုးတဲ့ဒါကြောင့်အဲ့ဒီတံမိုးကိုအလုံးလုံးသူသားလည်းရလိုက်တယ်ပါအဲ့ဒါဆိုရှယ်လစ်တော်ဘာကြီးရဲ့ပထမဆုံးပေါ်ခဲ့တဲ့အခြေခံ equation ကြီးအဲ့ဒါပဲဗျာနားလည်လားကိုပြောတာနောက်တစ်ခါဥမာခေါင်းကလောက်စလုံးလုံးနေလောက်စလုံးမလုံးဘူးတဲ့ကဲမင်းဥပုပ်လို့ရင်
ဥစေကြီးတော်ပြီဟုတ်လားမြေအဲဥပုံမှာကနုတ်ထက်လိုက်ရင်ဥစေကြီးဥစေကြီးတော်ပြီသဘောတရားလေးပါပါဝါဒ higher the value လောကဝင်လေးလေးဓမ္မကြီးလေးဒါကြောင့်လောကတိလံဓမ္မဒါမဲ့ community တော်လံကြီးလုတ်တဲ့ခါတည်းမှာငါစီတဲ့ပြောတဲ့ဥစ္စာမင်းတို့လက်ခံချက်ခံမခံခြင်းနေငါပြောတဲ့ဥစ္စာသူတို့ရှော့တွက်တဲ့ဥစ္စာအရင်ရှင်တွေကို ဘေးချိပြီးတော့တယ်ဒါမဲ့အရင်ရှင်တွေရဲ့အုံတော့ရှော့တွက်တယ်အဲ့ဒါကြောင့် ဒီမှာရင်တမို့ဟုတ်လားကောင်းပြီမင်းမွေးတော့ကဘာပါတော့သူတို့ပဲဒါမွေးတော့ကဘာပူသူတို့ပဲရွှေလင်မန်းနဲ့အချင်းစေးမင်းမွေးရဲ့မင်းမွေးစုဝရိမြားမှာတဲ့ရွေးဖွာလို့တရားမင်းနဲ့ကိုပြန်ရင်သူတင်းလဲပဲလူခြေပြင်းအောက်ပါအုပ်ဖို့ကတော့နဲ့စနိုးနောက်ကိုမျိုး မြေပြင်းသားမှာကုတ်ပြစ်ချက်နဲ့ဘာဆုံးနဲ့မွေထုတ်လိုက်သူတင်းလဲပဲလူဟိုရင်းဒီရင်ဘယ်သူမှနှခါအပေါ်မပါလာသူချင်းနှချောင်းလက်နှချောင်းခေါင်းလေးကအလဲမှာပြူဘယ်သူပဲပဲပါပဲလူတွေကဆွဲထုတ်လိုက်တယ်လူတိုက်ပြေနိုင်ငံတော်ကိုအုပ်ချုပ်သူဘယင်ကကြီးလဲကျုပ်လိုလူအားလုံးသူတို့ထားပါခမရလဲလူခမရတို့မှဖျားမထူပါအင်္ဂိတ်ဘိုလ်လန်ဂျမ်မန် ရုရှယ်လူဘယင်ကကြီးလဲခမရလူကျုပ်လူလူမွေးစင်ခါအလုံးအတူတူမြင်းနဲ့ငါနဲ့တူတူပဲမွေးလုံးကမင်းဒီတိုင်းပဲဒါမဲ့ငါကိုငါလှုပ်အပ်တော်တော်သွင်းထားတယ်ဒါကြောင့်ငါအမေဖြစ်လာတာမင်းကိုမင်းဘယ်လောက်သွင်းတယ်လဲဟာဒီနေ့ငါပြောချင်တဲ့ point နဲ့ဒါပဲမင်းကိုမင်းဘယ်လောက်လှုပ်အပ်သွင်းထားလဲမင်းအချိန်ကိုဘယ်လောက်သုံးထားလဲ တံပိုးရှိရှိမင်းအချိန်ကိုဘယ်လောက်သုံးချလဲမင်းကိုမင်းဘယ်လောက်လှုပ်အပ်သွင်းထားလဲလှုပ်အပ်သွင်းသွင်းတဲ့လောက်တံပိုးရှိမှာပဲဒါပဲကောင်းလေးတွေတတ်တိရှိပါဘဝကိုစိန်ခေါ်ပြစမှာငါကိုငါလှုပ်အပ်သွင်းပြင်မယ်ဆိုမလို့ဆိုမှာကိုကိုကိုခိုင်းရတယ်သူများခိုင်းမှလှုပ်လို့ရှိရင်ကြုံခေါ်တယ်ကွာကိုကိုကိုခိုင်းမှတခင်စိတ် နားလေလားယောက်ျားကွာကောင်မလေးကယောက်ျားဆိုဆရာသူကောင်လေးတွေပဲပြောမိမ့်ပါတော့မိမ့်ပါပေါ့မိမ့်ပါတွေကတည်းကောင်မမပြောနဲ့ငါရှိစရာပဲမိမ့်ပါတွေရဲ့အစားကိုကလေးမိုးဝင်တာတခုတည်းနဲ့ငါဆက်လံပြည့်တယ်ဟာလွှဲရမလို့ကလေးမိုးဘူးကငါမမိုးရဘူး ဆက်သွားတော့မယ်နော်ခုဆက်တက်ခွဲသွားပြီဘုရားရောက်ပါလိမ့်မယ်ဘယ်ဆက်လဲမလဲဖိတ်ပြီးတော့ဘယ်လားဒီနေ့ရောက်လာရောက်လာပဲတော်လေးတော်မလေးတွေတော်ကြီးတွေတော်မကြီးတွေ ဟုတ်ကဲ့ဆက်လို့ပြောတော့ဒီနေ့စရပါနော်အဲ့ဒီလိုအဖြစ်ရေးရတယ်ဟုတ်မာရုပ္ပတယ်ရေးရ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 တယ
တော့တည်းတော့ငါမင်းကသွားခဲ့တယ်အရှင်ဩဝါဒပါဗျာလို့မင်းကရက်ဟာအဲ့ဒါသိရတယ်ဘုရားနဲ့သာရေးပြီးတော့ကိုမင်းကြတယ်တရားကြတယ်ပါတယ်အဲ့လိုကမာရုပ်ပါတော့သတ္တမပြေစေတယ်ကွာတရားကိုဆုံးဖြတ်တယ်ဒီကျင်းလာလေးနဲ့ဟာနောက်ကြတော့သူ့ဘုရားမှာပြေစေတယ်
tua lagi tak tahu kita. Gaya tu tinggi sekali ya. Kon ini dah lor. Kau melulu bila tu kau yang rugi. Kau kau ada yang bawa bawa. Hei ma. Hei malam malam tu lembut sihat lah. Sihat ni.
Yeah,